ပြည်သူများအားလုံးမင်္ဂလာပါရှင်ဒီဇင်ဘာလ12ရက်နေ့မြစီမနူးစာဝါမြစီမသတင်းစီစဉ်ကနေကြိုဆိုပါရစေကျွန်မရွှေနွယ်ပါအခုတင်ဆက်ပေးမယ့်သတင်းတွေကတော့အန်ယူဂျီအလုံသမားဝန်ကြီးဌာနနဲ့ထိုင်းလွတ်တော်အလုံသမားကြီးရာကော်မတီတို့တွဲဆုံဆွေးနွေးကြတဲ့သတင်းအာနာဒိန်စစ်ကောင်ဆောင်မေအောင်လိုင်းကလူခွင့်ရေးကိုလေးစားလိုက်နာဖို့တိုက်တွန်းလိုက်တဲ့အကြောင်း စစ်တပ်အပါအဝင်သူတို့နဲ့ပတ်သက်ဆက်နွယ်သူလူပုဂ္ဂိုလ်12ဦးနဲ့ကုမ္ပဏီအဖွဲ့အစည်း3ခုကိုကနေဒါကဒဏ်ခတ်ပိတ်ဆို့လိုက်တဲ့သတင်းနဲ့နမ်ဆန်တိုက်ပွဲအတွင်းစစ်ကောင်စီတပ်ကပေါင်900ပုံနဲ့၄ချောင်းကနေတိုက်ခိုက်သွားတဲ့သတင်းအပါအဝင်တခြားရေးကြီးသတင်းတွေနဲ့စိတ်ဝင်စားဖွယ်သတင်းတွေကိုတင်ဆက်ပေးသွားမှာပါရှင် အန်ယူဂျီအလုံသမားဝန်ကြီးဌာနနဲ့ထိုင်းလွတ်တော်အလုံသမားကြီးရာကော်မတီတို့တွေ့ဆုံဆွေးနွေးကြပါတယ် ဒီသတင်းပြေဆောင်ကိုတော့မတ်ရွှေကြီးကတင်ဆက်ပေးပါမယ်ရှင်အမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့အလုံသမားဝန်ကြီးဌာနနဲ့ထိုင်းလွတ်တော်အလုံသမားကြီးရာကော်မတီတို့တွေ့ဆုံဆွေးနွေးခဲ့ကြတဲ့ကြောင်း NUG ဘက်ကသတင်းထုတ်ပြန်လာပါတယ်ထိုင်းနိုင်ငံရောက်မြန်မာရှေ့ပြောင်းအလုံသမားတွေကြုံတွေ့နေရတဲ့ခက်ခဲတွေနဲ့ပြဿနာတွေကိုကူညီဖြေရှင်းနိုင်ရင်းနဲ့နှစ်ဖက်ရှင်းဆက်ပူးပေါ
Do Winji Uzo Nine. Tain Lotto, Lotama Yea Comedy Ocata. A Dunye Mune, Lotto, Lotama Yea Timing and Utayao Kerelo Tiavare. Lashimaro, Tain Yam Yama Shipyan, a Lotama Queen Yellow Shah Duriha. And Nuzi Lotama Winji Tana Lao Gane. Yama Lotari Ye Kuni Sang Yap Benidelo Tiavare. A Lotama Ye Pierchen Moshilavi Soye. And Nuzi Lotama Yea, Dainza Satanaga, Petuabo, Palopo Sovi. Tomato go lanyon tape day. Tomato tile of the Maya Yongo Dare soying. And Nuzi go goes up you will hare lobe. Tie anna vine bago at the baby look I nello. Tie yam yama lo dare ye kuni penny to do gap your ware. Lashima and Nuzi Algani. Yama lo the Maya kuni penny to reha. Yama lo dare lo kalasa mamma mayara. Nale musa jolane a lo la lo pime. Long aqua moo yara jot a cat drida. Loaka appear what Miara Rietra, a cuny penny little tiabare. Another is the gowns on meow langa, loo quen you go liza lina wo tight on like barre. Tisama say any ma jay out there, a bibi sanya loo quen in the attainment in a low day, a canard kuma, a go loo pure taraba. Loo quen you go liza lina gentone, loo pesi di a pietron la yedra, the sign loo allo. Why won't sound you a jabo? Another is the gowns on meow langa, pure to a kerelo tiabare. Mudan in Uesuya and UGA, Lu Queen Sanya Winji, Ua Mumingaro. Sagans on Mianlanga, Dilu Taitone Surago, and Art the Mirelo, Piovare. The Nangaloma, she read Bidu Luru Alongo, do the Mia Gendulu, the Mapi, Tapia Micho, yes, Sanire, a temper wari diaga, Lu Queen Yugo Lizare, Lu Puesi to cool Pipo Lavodre, the sign to Riga, Wimu Lo Sanjabo, Taitonaha, the Gabo Mion Gizia. မြုံနိုင်စရာဟာတာတဘုတ်ဖြစ်နေတယ်လို့လူခွင့်ဝင်ကြီးဦးအောင်မြို့မင်းကပြောပါတယ်။နိုင်ငံရေးကျင်းသားများကိုကြီးစောင့်ရှောက်ရေးအသင်း AABB ဒါရီပြင်စစ်ကောင်စီတပ်ကနိုင်ငံအနှံ့မှာလည်းမီးရှို့ဖျက်ဆီးတာတွေနဲ့ဒီကြောင့်ကနေတိုက်ခိုက်တာတွေကိုနေ့စဉ်လုပ်နေစေဖြစ်ပါတယ်။ဒီလိုတွေကျူးလွန်နေတဲ့ကြားကလူအခွင့်အရေးကိုလေးစားလိုက်နာတဲ့အဖွဲ့အစည်းထူထောင်ခြင်းနဲ့ဆိုရင်တော့ပြည်သူတရားရုံးမှာအစီရင်ခံလိုက်ပါလို့မြို့သားညီညွတ်ရေးဆိုရ NUG လူပုတ်ကို12ဦးနဲ့ကုမ္ပဏီအဖွဲ့အစည်း3ဦးကိုကနေဒါကဒဏ်ခတ်ပေးဆိုလိုက်ပါတယ်အပြည့်စုံကတော့မတ်ရွှေကြီးကတင်ဆက်ပေးပါမယ်ရှင်မြန်မာစစ်ကောင်စီနဲ့၎င်းနဲ့ပတ်သက်ဆက်နွယ်တဲ့လူပုတ်ကို12ဦးနဲ့ကုမ္ပဏီအဖွဲ့အစည်း3ဦးကိုကနေဒါဆိုရကဒဏ်ခတ်ပေးဆိုကြောင်းကြေညာလိုက်ပါတယ်အဆိုပါလူပုတ်ကိုအဖွဲ့အစည်းတွေဟာစစ်ကောင်စီကိုစားအဓိကပါဝင်လုပ်ဆောင်နေသ
ဒီနေ့ကတော့ဒီကနေ့ပဲဖြစ်ပါတယ်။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 ဒီနေ့ကတော့ဒီကန
ကနေဒါရဲ့ယခုတစ်ချိန်တန်ခတ်ပေးဆုံးမှုမှာဆော်မင်းထွန်းမောင်မောင်အောင်ထွန်းထွန်းနောင်ခင်မောင်ကြီးမျိုးမင်းဦးတောင်ဟန်ဝင်းရှိန်ကိုကိုလွင်အောင်စုစင်မင်းထက်လိုင်မျိုးမြင့်နဲ့မျိုးတစ်စာတို့ပါဝင်ပါတယ်ကုမ္ပဏီဖွဲ့စည်းသုံးခုမှာ 61 Dynasty International Company Limited International Gateway Group နဲ့ Asia Sun Group တို့ဖြစ်ပါတယ်ဂုံတိတ်ခါလွတ်လပ်မှုနဲ့ တရားမျှတမှုတို့ဟာ ကနေဒါရဲ့နိုင်ငံသားရေးမူဝါဒကျော်ယိုးတွေပါပဲ ရုရှား၊အီရန်နဲ့မြန်မာလိုနေရာမျိုးတွေမှာ လူခွေရင်းနှင်းချေစောကားနေတာကို ကဘာကတတ်သိပြနေချိန်မှာ ကျွန်တို့တို့ကင်ဆယ်ထားတဲ့တန်ဖိုးတွေကို ယက်တီခုခံခြင်းနဲ့အပြောင်းလဲကိုဖန်တီးနိုင်မယ်ဆိုတာတတိပေးလိုပါတယ် ဆက်လက်လှုပ်ဆောင်ကြရရှိနေပါသေးတယ် ဒါပေမဲ့ကနေဒါဟာ လူခွေရင်းအတွက်ယက်တီဖို့ဘယ်တော့မှမယက်တတ်ပါဘူးလို့ ကနေဒါနိုင်ငံသားရေးဝန်ကြီးကပြောကြားထားပါတယ် ကနေဒါဟာ 2018 ခုနှစ်ရခိုင်ပြည်နယ်မြောက်ပိုင်းရိုဟင်ဂျာကြမ်းတမ်းဖြစ်ပွားပြီးနောက် နှစ်ကြိမ်တန်ခတ်ပိတ်ဆို့ခဲ့ပြီး 2022 ခုနှစ်ဖေဖော်ဝါရီလဆရာနာသိမ်းမှုနောက်ပိုင်းနောက်ထပ် 6ကြိမ်တန်ခတ်ပိတ်ဆို့ခဲ့ပါတယ် ဒါအပြင်ကနေဒါနဲ့၎င်းရဲ့နိုင်ငံတကာမိတ်ဖက်တွေဟာ ကမ္ဘာတဝန်းမှာရှိတဲ့အခြေခံအကြအဆုံးလူခွင့်ရေးတွေနဲ့ လွတ်လပ်မှုတွေကိုစနစ်တကျဖောက်ဖျက်ကျူးလွန်နေသူတွေပေါ် တရားမျှတရေးနဲ့ဆက်လက်ဖိအားပေးနိုင်ရေးပူးပေါင်းကြိုးပမ်းအထောက်အထားမှဖြစ်ကြောင်းထုတ်ပြန်ထားပါတယ်။ Namsan တိုက်ပွဲအတွင်းစစ်ကောင်စီတပ်ကပေါင် 900 ပုံးနဲ့ 4 ချောင်းကနေတိုက်ခိုက်သွားပါတယ်။ ရှမ်းပြည်နယ်မြောက်ပိုင်းနမ်ဆန်မြို့နယ်မှာ TNL နဲ့စစ်ကောင်စီတပ်တို့ကြားရက်စက်တိုက်ပွဲတွေပြင်းထန်နေပြီးဒီဇင်ဘာ 17 ရက်နေ့ကညဘက်ဖြစ်တဲ့တိုက်ပွဲအတွင်း စစ်ကောင်စီတပ်ဘက်ကပေါင်900ပုံးနဲ့၄ချောင်းကနေ9ချိန်တိုက်ခိုက်ခဲ့တယ်လို့TNL ကထုတ်ပြန်ထားပါတယ်။တောင်မြူသားလူမျိုးရေးတပ်မတော် တရအုပ်ဘက်ကနေပေါင်900ပုံးတယ်လာတဲ့ချက်လျင်နဲ့တိုက်ပွဲဖြစ်ပွားရာအနီးတစ်ဝိုက်ပတ်ဝန်းကျင်တွေကို2ချိန်ရေပုံးကြီးရာအနီးကို3ချိန်ဘုံးကျဲတိုက်ခိုက်ခဲ့တယ်လို့ TNL ကပြောပါတယ်ဒီဇင်ဘာ9ရက်နေ့မွန်းလွဲပိုင်းကစတင်ကတောင်မြူသားလူမျိုးရေးတပ်မတော် TNL တပ်ဖွဲ့တွေရှိတဲ့နမ်ဆန်မြို့နယ်ဟူမန်ကြီးရွာအုပ်စုကုန်းတာကြီးရွာဘက်ကိုစစ်ကောင်စီတပ်ကလက်နက်ကြီးတွေနဲ့ပစ်ခတ်စစ်ကြောင်းထုတ်လာပြီးတဲ့နောက်ပိုင်းတိုက်ပွဲတွေပြင်းထန်လာခဲ့တာပါ ဒီတိုက်ပွဲတွေအတွင်းစကောင်စီတပ်ကနေစဉ်နဲ့အမျှ၄ချောင်းကနေပြင်းပြင်းထန်ထန်တိုက်ခိုက်နေတယ်လို့ဒေသခံတွေကမြစီမာကိုပြောပါရယ်စကောင်စီတပ်ရဲ့၄ချောင်းကပုံကျဲတိုက်ခိုက်မှုတွေကြောင့်ကုန်းတာရွာ၊ဟူမန်ရွာ၊မန်လုံးရွာနဲ့တားလက်ကြီးရွာတွေကဒေသခံထောင်900လောက်ဟာနမ်ဆန်မြို့ပေါ်ကိုထွက်ပြေးတိမ်ရှောင်နေကြပါရယ်ရှင် ဆလနမ်ဟိုတယ်နေပညာအကူအညီတွေထောက်ပံ့ပေးဖို့ပါဝင်တဲ့ဘာမာအက်ဥပဒေဟာနှွေဦးတော်လန်ရဲ့တိုးတက်မှုဖြစ်တယ်လို့ဝိုင်းနိုင်ငံရေးသမားတွေနဲ့လေ့လာသုံးသပ်သူတွေကဆိုပါတယ်ဒီသတင်းပြေဆုံးကိုမတ်ရွှေကြီးကတင်ဆက်ပေးပါမယ်ရှင်အမေရိကန်အောက်လွှတ်တော်ကနေအတည်ပြုလိုက်တဲ့အမေရိကန်မျိုးသားကာကွယ်ရေးအက်ဥပဒေ NDA မှာပါတယ်မြန်မာနိုင်ငံဆိုင်ရာဥပဒေဘာမာအက်ဟာမြန်မာနိုင်ငံရေးသမားနဲ့လေ့လာသုံးသပ်သူတွေကပြောဆိုလိုက်ပါတယ်အဲ့ဒီဥပဒေကိုပြီးခဲ့တဲ့ဒီဇင်ဘာလ9ရက်နေ့မှာအတည်ပြုလိုက်တာဖြစ်ပြီးမြန်မာနိုင်ငံဆိုင်ရာဥပဒေဘာမာအက်ပါအချက်အလက်အားလုံးကိုအမေရိကန်မျိုးသားကာကွယ်ရေးအက်ဥပဒေ NDA မှာထည့်သွင်းပြဋ္ဌာန်းခဲ့တာပါအဲ့ဒီထဲမှာဆိုရင်မြန်မာနိုင်ငံအတွင်းမှာရှိတဲ့တိုင်းရင်းသားလူမျိုးစုလက်နက်ကိုင်ဖွဲ့စည်း EAO တွေနဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF တို့အတွက် စစ်လက်နက်မဟုတ်တဲ့နည်းပညာအကူအညီတွေကိုထောက်ပံ့ပေးဖို့ပါဝင်ပါတယ်မြန်မာနိုင်ငံရဲ့ဆိုင်တဲ့အကူအညီပေးရေးကိစ္စတွေမှာအမျိုးသားညီညွတ်ရေးအစိုးရ NUG အမျိုးသားတိုင်ပင်ခံကောင်စီ NUCC နဲ့ပြည်ထောင်စုလွှတ်တော်ကိုစားပြုကော်မတီ CRPH နဲ့အစမ်းမဖတ်အာနာဖီဆိုင်ရေးလှုပ်ရှားမှု CDM ပြုလုပ်သူတွေလည်းပါဝင်ပါတယ်ဒါအပြင်ဆရာနာသိမ်းမှုကိုစန့်ခြင်းပြီးအရက်ဖက်အုပ်ချုပ်ရေးကိုပ
ထည့်သွင်းထားတာပါအမေရိကန်အမျိုးသားကာကွယ်ရေးအုပ်ဥပဒေ NDA ဟာမြန်မာနိုင်ငံကိုတင်းလျော်တဲ့အကူအညီတွေပေးဖို့ပါဝင်တဲ့အတွက်အမေရိကန်အစိုးရရဲ့2023ကနေ2029ခုနှစ်ဘဏ္ဍာနှစ်အတွင်းခွင့်ပြုရန်ပုံငွေတွေကိုချမှတ်ပေးရမှာဖြစ်ပါတယ်အဲ့ဒီလိုချမှတ်နိုင်ဖို့အတွက်အမ
American Talut Dogani, NTA Mapare, Yamananga Saya Ubri, Bama Adko, Tama at Deep Ulaye, Tamratu Vina, Lamat Tulai Dani, Sate County Poku Yamapare, American Yota Kagui Elbri, NTA Mapare, Yamananga Saya Ubri, Bama at Masuye, Rashane, Dio Nanganga, Sitako, Taupan Kuni Mune. A cargo pemurigo, Dawin Yumu, Dawin Kamushi Yamelu Popia Tawade. Tapi, Lukuin so Pamurigo low sound ide. Sikonsine a pound barigo, Tanka peso muri low sound mune. Sikonsi taints of tarret siwa yelung and rigova. Tanka ye yubo. Sikonsi da a digga wingu yabo pide. Yamajin and it the bawa dangwe lunga. Amoji goba, a ye yubo titan tawade. တနင်္လာနေ့တိုင်းပလောမြို့နယ်အတွင်းကလက်ကူကြည်ရွာမှာဒေသခံတွေရဲ့တိုင်တန်းချက်တွေအရပီရီအက်တွေကရှောင်းတခင်စစ်စေးခဲ့ရမှာမူရစီတွေတင်းစေးရရှိခဲ့တယ်လို့ဘိတ်ခရိုင်တရင်တက်ပြန်ကြားရေးဖွဲ့ကပြောပါတယ်မူရစီရောင်းဝယ်ဖောက်ကားနေလာတဲ့ပတ်သက်ပြီးပြည်သူ့ကာကွယ်ရေးတပ်ဖွဲ့စုံမှုနယ်မြေတွေမှာစီမံချက်တွေနဲ့အခုလိုရှောင်းတခင်စစ်စေးတာတွေမကြာခဏလောက်သွားအောင်မယ်လို့ဘိတ်ခရိုင်တရ
တေရဘသူတွေရောင်းနေတယ်ဆိုတာသတင်းအတီကြာရထားတာရည်လည်းရှိတယ်လို့ဆိုပါတယ်ဒီလိုမိုးရစေဝါရောင်းဝယ်ဖောက်ကားနေတဲ့အိမ်တွေကိုဝင်ဖမ်းတဲ့အချိန်မှာအစာပိုင်းမှာတော့ပစ္စည်းတွေကိုသာတင်ပြီးသတိပေးတဲ့ပုံစံပဲလုပ်သွားမှာဖြစ်ပြီးနောက်တစ်ချိန်ထပ်တွေ့ရင်တော့ထိထိရောက်ရောက်အေးအေးယူသွားမယ်လို့သိရပါတယ်ရှင်စကိုင်းတိုင်းတပင်းမြို့နယ်မှာစစ်ကောင်စီတပ်တွေကနေ့စဉ်မီးရှို့ဖျက်ဆီးနေတာကြောင့်စပားကင်းတွေကိုဖျက်ဆီးသွားမှာဒေသခံတွေစိုးရိမ်နေကြပါတယ်။အခုရပိုင်းအတွင်းတပင်းမြို့နယ်မှာစစ်ကောင်စီတပ်တွေကဇက်တိုင်မီးရှို့နေတာတွေကြောင့်ရွာသူရွာသားတွေအိမ်မပြန်နိုင်ကြတဲ့အပြင်စပားတွေကိုလည်းမရိတ်သိမ်းနိုင်ဖြစ်နေကြတယ်လို့ဒေသခံတွေကဆိုပါတယ်။စပားတွေကမှဲ့နေပေမဲ့ပြန်မရိတ်သိမ်းနိုင်ကြသေးတာကြောင့်ရွာတွေဘက်ကမိခိုးလုံးတွေကိုမြင်နိုင်ရွာသူရွာသားတွေကသူတို့သီးနှံတွေကိုထိခိုက်သွားမှကြောက်လန့်စိုးရိမ်နေကြရတယ်လို့ SNC မိဘစပေးပညာရေးကုညီစောင့်ရှောက်ရေးအဖွဲ့ရဲ့တာဝန်ရှိသူကိုစိုးမိုးအောင်ကမျက်စိမှာကိုပြောပါတယ်။အရင်ကလည်းစစ်ကောင်စီတပ်တွေကစပတ်ကြီးတွေနဲ့စပတ်ခင်းတွေကိုမီးရှို့ခဲ့တာတွေရှိပြီးအခုတခါမှလည်းရိတ်သွားမယ်ဆိုတဲ့သတင်းတွေကြားနေရတယ်လို့ကိုစိုးမိုးအောင်ကဆိုပါတယ်။အင်းတခါကစပားတွေကိုမီးရှို့ဖျက်ဆီးသွားခဲ့တာဒီကြောင့်ရွာသူရွာသားတွေစားစရာမရှိတော့ပဲအခုမှနောက်တတိစိုက်ကြရတာဖြစ်တယ်လို့သိရပါဗျ။လက်ရှိမှာတပင်းမြို့နယ်အတွင်းရွာပေါင်း31ရွာကဒေသခံပြည်သူ3000ကျော်လာဟာဘေးလွတ်ရာမှာဆေးပြေးရှောင်နေကြဆဲဖြစ်ပါတယ်ရှင်။ကင်းပြည်နယ်ကော့ကရဲမြို့နယ်တောင်ကြားအင်းကျေးရွာကိုဒီဇင်ဘာ17ရက်နေ့ညပိုင်းကစစ်ကောင်စီတပ်တွေကလက်နက်ကြီးတွေနဲ့ပစ်ခတ်နေတယ်လို့ဒေသရင်းသတင်းရင်းမြစ်တွေကမြစီမာကိုပြောပါရယ်ကော့ကရဲမြို့နယ်မှာရှိတဲ့စကခဆက်နယ်အရှိကစစ်ကောင်စီအမြောက်တပ်နဲ့လှိုင်ခွဲဖျက်ကုန်းကနေ120မမတွေနဲ့ခုနှစ်ချက်ထံမင်းပစ်ခတ်ခဲ့တယ်လို့သိရပါရယ်ဒီပစ်ခတ်မှုတွေကြောင့်တောင်ကြားအင်းကျေးရွာစေယုံကုန်းအနောက်မှာရှိတဲ့လူနေအိမ်နှလုံးမီးလောင်ပျက်စီးသွားတယ်လို့ကနအူးသတင်းတွေကဆိုပါရယ်လူတွေကတော့စစ်ပေးရှောင်နေကြရတာကြောင့်ထိခိုက်မှုမရှိခဲ့ကြဘူးလို့သိရပါတယ်။တောင်ကြာအင်းရွာနဲ့မြောက်ကြာအင်းရွာကြားကရွာပေါင်းတရွာကျော်မိခိုအသုံးပြုနေရတဲ့ဟောင်းတော်မြကူတရာကိုလည်းစစ်ကောင်စီတပ်ကပိတ်ပင်ထားဆဲဖြစ်ပါတယ်။တောင်ကြာအင်းရွာကအထက်တန်းကျောင်းမှာလည်းစစ်ကောင်စီတပ်ရဲ့စစ်စင်ရေးကုကဲမှုဌာနချုပ်စကခဆက်နှစ်လောက်ခန့်ခလာယာ545ခလာယာ215နဲ့တမ22ပူပေါင်းတက်ဖွဲ့အင်အား160လောက်ကတက်ဆွဲထားကြတယ်လို့သိရပါတယ်ရှင်။စကိုင်းတိုင်းကောလင်းမြို့နယ်မှာစစ်ကောင်စီတက်တွေက3ရက်အတွင်းရွာပေါင်း5ရွာကနေအိမ်200ကျော်ကိုမိရှို့ဖျက်ဆီးသွားပါတယ်။ဒီဇင်ဘာ9ရက်နေ့ကနေဒီဇင်ဘာ17ရက်နေ့အထိကောလင်းမြို့နယ်ကြောက်ပြန်သာတိုက်နယ်အတွင်းကကျေးရွာ5ရွာကိုစစ်ကောင်စီတက်တွေကမိရှို့ဖျက်ဆီးသွားခဲ့ကြတာဖြစ်ပါတယ်။ဇီးဖြူကုန်းရွာက45အိမ်နဲ့ရှော့ဖြူကုန်းရွာက24အိမ်အပါအဝင်ခံမှန်းချေအိမ်200ကျော်လောက်မိရှို့ခံလိုက်ရတယ်လို့ဒေသခံတွေကပြောပါတယ်။လက်ရှိမှာကောလင်းမြို့နယ်အတွင်းမိဘိတ်တင်စစ်ဘေးရှောင်ရွာ2300အထိရှိနေပြီးဒေသခံ2000ကျော်စစ်ဘေးရှောင်နေကြပါတယ်။စစ်ကောင်စီတပ်ရဲ့ခမရ361 363 369တို့ကစစ်ကြောင်းထိုးနေတာဖြစ်ပြီးမိရှို့ဖျက်ဆီးနေတဲ့အပြင်ဒေသခံပြည်သူကာကွယ်ရေးတပ်ဖွဲ့တွေနဲ့လည်းတိုက်ပွဲတွေဖြစ်ပွားနေတယ်လို့သိရပါတယ်ရှင်။ Mizzima News Hour Mizzima သတင်းစီစဉ်ကိုတင်ဆက်ပေးခဲ့တာပါ။ကြည့်ရှုအားပေးကြတဲ့ပရိသတ်များအားလုံးကိုကျေးဇူးတင်ပါတယ်ရှင်။